အားလုံးမဲ့မင်္ဂလာပါဒီတစ်ပတ်မှာပြန်လည်ပြီးမှာကျန်စီလူငယ်တွေနဲ့ပြန်တွေ့ရတာအထူးပြန်ဝမ်းသာတာဖြစ်ပါတယ်ဒီနေ့မှာကျွန်မလို့ပတ်တော့အနေငယ် ဒီကနေ့မှာเนาะကျွန်မပြောပြချင်တဲ့အရာကဘာလဲဆိုရင်ကျွန်မတို့လူတော်တော်များများကပေါ့เนาะလူငယ်ဘဝကိုတခါပဲရတာဖြစ်တယ်เนาะလူတိုင်းရဲ့အတ္တသားထဲမှာလူငယ်ဘဝဆိုတာတခါပဲရတယ်ဒါပေမဲ့အဲ့ဒီတခါပဲရတဲ့လူငယ်ဘဝမှာကျွန်မတို့ကအကျိုးရှိနေကျွန်မတို့ကเนาะဖြတ်ကျော်ရမှာဖြစ်ပါတယ်เนาะကျွန်မတို့လူငယ်ဆိုတာကျွန်မတို့เนาะကျွန်မတို့အားကျစရာတွေအများကြီးရှိတယ်ပေါ့เนาะအပြင်မှာပျော်
ตัวเนี่ยเลิกเนี่ยอยวยดิဖြစ်တယ်เนาะ အဲ့မစ်ဆိုတော့ကျမကျမတို့လူငယ်တွေဖြစ်တဲ့အချိန်မှာကျမတို့ကလောကမှာဆွဲဆောင်တဲ့အရာတွေလည်းအယမ်းများတဲ့အကြောင်းမလို့ကျမတို့ဒီခေတ်ကာလမှာကျမတို့လူငယ်တွေကဘယ်လိုမျိုးအသက်ရှင်ရမလဲဆိုရင်ဒီနေ့ကျမတို့ကတမန်တော်တိအသက်ရှင်ဖို့လိုတယ်ဖခင်စကားကိုကျမတို့နားထောင်ပြီးအသက်ရှင်ဖို့လိုတာဖြစ်ပါတယ်လူငယ်ဘဝမှာကျမတို့ကဘောနော်ဒတိမထားပဲနဲ့ပေါ့ပေါ့ပြက်ပြက်ပဲအသက်ရှင်လိုက်မ
ပြောပြချင်တယ်ဒီနေ့လူငယ်ဘဝမှာနော်ဆွဲဆောင်တဲ့အရာတွေအများကြီးတဲ့လောကအရာတွေအများကြီးတဲ့ဒီအဲထဲမှာကျမတို့ကယနေ့ပညာရှိနဲ့တတ်ရှိဖို့လိုအပ်တာဖြစ်ပါတယ်အာမင်โอเคအခုချိန်မှာတုတ်တန်ခန်းကြီးဆက်တော့ငယ်20ကိုကျမတို့အတူတူကဖတ်ရအောင်ဒီမှာပါရေးထားလဲဆိုရင် ตกตันคันนี้เสร็จตัวอังเงินเนี่ยปัญญาชีโตเนี่ยป้องพอรอตูดีเนี่ยปัญญาชีตะอีเนี่ยลุงไม้โตเนี่ยป้องพอรอตูมูกาปัจฉิตะอีเนี่ยอังกฤษจันทร์สาเทศมาဆိုရေဒီလိုရေးထားတယ် He that walk with wise men shall be wise, but a convenience of fool shall be destroyed. ဒီမှာပါပြောထားလဲဆိုရင်လူမိုက်နဲ့ป้องพอရဲတူကเนาะပျက်စီးမယ်တဲ့ปัญญาชีเนี่ยป้องพอရဲတူကปัญญาရှိလာမယ်တဲ့ ဒီနေရာမှာကျမတို့လူနှမျိုးကိုတွေ့ရတယ်နံပါတ်1လူမျိုးကဘာလူမျိုးလဲဆိုပညာရှိဆိုရဲလူမျိုးဖြစ်တယ်နံပါတ်2ဆိုရဲလူမျိုးကဘယ်လူမျိုးလဲဆိုရင်လူမိုက်ဖြစ်တယ်โอเคเนาะပညာရှိနဲ့လူမိုက်ကဘယ်လူမျိုးကွာခြားချက်ရှိလဲဆိုရင်ဒီနေရာမှာကျမနှုတ်ကပတ်တော်နဲ့အညီအနေနဲ့ထပ်ပြီးမှ sharing လူတွေကသူတို့ရဲ့အကျင့်သူတို့ရဲ့အတ္တတာကဘယ်လိုမျိုးရှိလဲဆိုဖျားကိုကြောက်ရင်တော့တတ်တာရှိတာဖြစ်တယ်လူမိုက်တွေကတော့ဖျားကိုမထိမမြင်လောက်တဲ့သူတွေဖြစ်ပါတယ်เนาะဒီမှာအရင်ဆုံးကျမပြောပြသွားချင်တယ်ပညာရှိဆိုတာဘယ်လိုလူမျိုးလဲဆိုနံပါတ်1ဖျားကိုကြောက်ရင်တော့သူဖြစ်တယ်ဖျားကိုကြောက်ရင်ပြီးမှအသက်ရှင်တော့သူဖြစ်တယ်ပြီးတော့ယောမခန်းကြီးဆက်နှစ်အငယ်23မှာရေးထားတဲ့အရာတစ်ခုရှိ
favor with good. ဒီမှာပါတွေ့ရလဲဆိုရင်အဆိုးအဖြစ်အရှုံးမခံနဲ့တဲ့။နော်အကောင်းအဖြစ်အဆိုးကိုနိုင်လောတဲ့။ဒီမှာပညာရှိတဲ့သူတွေကဘလောက်ပဲအခြေအနေဆိုးတွေဖြစ်ပါစေ။အဲနော်ဘလောက်ပဲအဲနော်အခက်တွေ့တွေဖြစ်ပါစေ။အဲ့ဒီအရှုံးတွေထဲမှာနော်သူတို့ကဘယ်လိုဆိုတာယနေ့အဆိုးတွေထဲမှာအရှုံးတွေထဲမှာအမြဲတမ်းအကောင်းဆုံးကိုသူတို့က represent လုပ်တဲ့သူတွေဖြစ်ပါတယ်။အဲကျမဘဒုအကြောင်းနဲ့ပတ်သက်ပြီးမှကျမပြောပြချင်တယ်ဆိုရင်ကျမတို့အားလုံးတိပိတာဖြစ်တဲ့เนาะအဲကျမဒိုင်လာအကြောင်းနဲ့ပတ်သက်ပြီးမှပြောပြချင်တာဖြစ်ပါတယ်ဒိုင်လာကလူငယ်ပါပဲเนาะအဲကျမတို့လိုမျိုး teenager တွေဖြစ်ပါတယ်เนาะအဲဆိုတော့အဲလူငယ်ပါပဲဒါပေမဲ့လည်းเนาะ तू ကလူငယ်ဖြစ်ပေနဲ့တခြားတိုင်းပြည်မှာကျွန်အနေနဲ့တွားပြီးအလုံးလုံးရတယ်เนาะကျွန်အနေနဲ့တွားပြီးမှအသက်ရှင်ရတဲ့ချိန်မှာလည်းတကယ်တမ်းပြောရင် तू မှာအဲ့ဒီတိုင်းပြည်မှာเนาะအဲသူမိဘတွေလည်းမရှိပါဘူးသူညီကိုမောင်မတွေလည်းမရှိပါဘူးပြောမယ်ဆိုကျွန်အလုံးဆိုတာလာခလည်းမရဘဲနဲ့ရှင်ဘရင်နန်းတော်ထဲမှာတော့သူအဲဒီအဲစားတောက်တဲ့နေရာတွေမှာသူအစီခံရတာဖြစ်တယ်အဲ့ဒီအချိန်မှာရှင်ဘရင်စားကျင်းစားချက်တွေကပြောမယ်ဆိုရင်အဲညစ်ပတ်တယ်ညစ်ပတ်တယ်ဆိုတာကတော့ကျွန်မပြောချင်တာအစားတောက်ညစ်ပတ်နေရာပြောတာမဟုတ်ပါဘူးပြောမယ်ဆိုရင်ညစ်ညူးတဲ့အစားတောက်တွေပါတယ်အရက်တွေတော့အဲမကောင်းတဲ့အရာတွေအများကြီးပါတာဖြစ်တယ်လူငယ်ပဲเนาะပြောမယ်ဆိုရင်ဒီအရာတွေကเนาะ try เนาะစမ်းကြည့်လို့ရတယ်တောက်ကြည့်လို့ရတယ်သုံးကြည့်လို့ရတယ်ဒါပေမဲ့ဒိုင်လာတက်တာကလည်းညဉ့်ညံတဲ့အရာတွေကိုတဲ့သူ့တက်တာတဲ့ဘတော်မှဝင်ခွင့်မပေးဖြစ်တယ်တီချက်ဆာမှာဘာကိုတွေ့ရလဲဆိုရင်
အစိုးအဖြစ်အရှုံးမခံနဲ့တဲ့အကောင်အဖြစ်အစိုးကိုနိုင်လို့တဲ့သူ့ဘွားကစိုးပါတယ်သူများအတိုင်းပြည်မှာဂျွန်အဖြစ်အသက်ရှင်ရတယ်မိဘဆိုတာလည်းဘယ်မှာရှိလို့ရှိမှမသိတော့ဘူးအသက်လည်းငယ်ပါတယ်เนาะအဲဒီလိုမျိုးသူ့ဘွားကစိုးတယ်သူ့ဘွားကเนาะအရှုံးတွေထဲပဲဆိုပြီးမှသူ့ဘွားကိုဒီလိုပဲเนาะဖြစ်တယ်လို့ပဲနေလိုက်တဲ့သူမဟုတ်ဘဲနဲ့သူဟာယင်းနေ့အဲ့အစိုးတွေထဲမှာယင်းနေ့ဆုံးရှုံးမှုတွေရဲ့အထဲမှာသူဟာအကောင်းဆုံးကိုယင်းနေ့သူဟာဘယ်လိုမျိုးပြောမလဲအကောင်းဆုံးကိုသူရွေးချယ်ပြီးအသက်ရှင်တာဖြစ်ပါတယ်ဒီနေရာမှာဘာကိုတွေ့ရလဲဆိုဒန်ဟီလာကလေဖယားကိုကြောက်ရွံ့နေတူဖြစ်တယ်သူကရှင်ဘရင်ကိုကြောက်တာထက်ဖယားကိုပိုကြောက်တာဖြစ်တယ်ယင်းနေ့တကယ်တော့ပြောရှင်ဘရင်ကမရဘူးတောက်ရမယ်စားရမယ်လို့ပြောရင်သူဘလို့လုံးမလဲဒါပေမဲ့သူကလေရှင်ဘရင်ထက်ယင်းနေ့ဘာလို့လဲဆိုဖယားစကားကိုနားထောင်တာဖြစ်တယ်ရှင်ဘရင်ထက်ဖယားစကားကိုနားထောင်ပြီးမှသူကဘာလို့လဲဆိုရင်ဖယားမကြိုက်တဲ့အရာကိုရှောင်တာဖြစ်တယ်ဒါကြောင့်မို့ဒန်ဟီလာရဲ့အသက်တာထဲမှာနော်သူများနဲ့မတူတဲ့ဉာဏ်ပညာဆယ်စားကိုဖယားတစ်ခါတူပေးတာဖြစ်တယ်ဖယားကိုကြောက်ရွံ့တဲ့သူရဲ့အသက်တာထဲမှာအောင်မြင်တဲ့အသက်တာကိုရရှိတာဖြစ်တယ်ဖယားမကြိုက်တဲ့အရာကိုရှောင်တဲ့အခါမှာဖယားစီကနေထူးခြားတဲ့ဉာဏ်ပညာကိုသူ့သက်တာထဲမှာပိုင်ဆိုင်ရတာဖြစ်ပါတယ်တချို့တွေကျမတို့အဲ့ဒီစကပုံကြားဘူးမှာပါနော်ယောမမနေယောမမချစ်ယောမလို့ချစ်ရမှာဟုတ်တယ်နော်အဲဒီစကပုံကကြတော့နော်ကျမတို့တချို့နေရာမှာတချို့နေရာတွေအတွက်တော့မှန်ကောင်းမှန်ဒါပေမဲ့တချို့နေရာမှာတော့မမှန်ဘူးဖြစ်တယ်အဲဒန်ရင်လာဆိုရင်လည်းတခြားတိုက်မှာကျွန်နေနဲ့အလုတ်တလုတ်တဲ့အချိန်မှာအဲ့ဒီမှာနော်မတန့်ရှင်းတဲ့အစားအစာတွေညှဉ်းညူတဲ့အစားအစာတွေကိုသူ့ရဲ့တတထဲမှာသူမတုံးမှုဖြစ်တယ်အဲ့ဒီတိုင်းပြည်မှာရောက်သွားပြီမဲ့အဲ့ဒီတိုင်းပြည်မှာအလုပ်လုပ်ရပြီမဲ့သူ့ရဲ့ယုံကြည်တဲ့ဖယားကိုယင်းနေ့သူဘယ်တော့မှမစုံဖြစ်တယ်သူဖယားကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်တာဖြစ်တယ်ဒါကြောင့်ဒီမှာရှေ့ညီကိုမောင်မတွေပြောချင်နံပါတ်၁အချက်အနေနဲ့ပညာရှိတဲ့သူဆိုဖယားကိုကြောက်ရွံ့တော့သူဖြစ်တယ်ပညာရှိတဲ့သူတွေကယင်းနေ့နော်ပြောမယ်ဆိုရင်အစိုးအဖြစ်အရှုံးမခံမနဲ့အကောင်းအဖြစ်အစိုးကိုနိုင်တဲ့သူတွေဖြစ်ပါတယ်။ဒါကြောင့်မလို့ပညာရှိတဲ့လူရဲ့အတ္တတာထဲမှာဘလောက်ပဲအခြေအနေဆိုးပါစေမိဘပဲမရှိတော့ဘူးလေဖြစ်စေတခြားနိုင်ငံမှာပဲနေဒီဖြစ်ပါစေယင်းနေ့သူ့ရဲ့အတ္တတာဟာယင်းနေ့ဖခင်ကိုကြောက်ရွံ့ပြီးအသက်ရှင်တာဖြစ်ပါတယ်။အာမင်။နံပါတ်1အချက်အနေနဲ့ဒီမှာပါတွေ့ရလဲဆိုလူမိုက်ဆိုတာပါလေ။လူမိုက်ဆိုတာဘယ်လိုမျိုးလူလဲဆိုရင်စာလံခန်းကြီး53အငယ်30မှာပြောတဲ့ဖခင်ကမရှိဟုဖခင်ကမရှိဟုတဲ့လူမိုက်ကြီးတဲ့ထင်တတ်ကြီးတဲ့ထိုးထိုးတော့သူတို့ဒီတဲ့ဆွေးမြေယိုရွေ့ရွေ့တဲ့ဆက်စုပ်ဖွဲ့တော့ဒုစရိုက်တူကိုပြုတ်တဲ့တော့အမှုကိုပြုတ်တော့သူတယောက်မှမရှိတဲ့ဒီမှာပါတွေ့ရလဲဆိုလူမိုက်ဆိုရဲလူမျိုးလူတွေကဖျားမရှိဘူးလို့သူတို့ကအမြဲတမ်းထင်တယ်ဒါကြောင့်မလို့သူတို့ကဒုစရိုက်တွေညှဉ်းညူတဲ့အရာတွေကိုသူတို့အသက်တာထဲမှာလှုပ်ဆောင်တာဖြစ်ပါအဲ့ဒီကျမ်းစာထဲမှာဆိုရေးထားတဲ့ A fool seal in his heart there is no god ပြောမယ်ဆိုရင်ယူတဲ့လူတွေမိုက်တဲ့သူကဖျားမရှိဘူးတဲ့ငါစိတ်ကြိုက်အတိုင်းငါကြိုက်တာငါလုပ်မယ်ငါစိတ်ကူးရှိတဲ့အတိုင်းငါလုပ်မယ်ငါစိတ်ကနေတွားချင်တယ်ဆိုတွားမယ်ငါစိတ်ကလှုပ်ချင်တယ်ဆိုလှုပ်မယ်ငါစိတ်ကဒေါရထွက်တယ်ဆိုအခွင့်ပေးမယ်ဒီလိုမျိုးလူတွေကလူမိုက်ကြီးဖြစ်ပါတယ်အဲ့ကျွန်မဒီမှာရှေ့ညီကောင်မောင်မတွေနော်လူငယ်တွေကိုပြောပြချင်တယ်ကျွန်တော်တို့စိတ်ရဲ့အလိုကိုမလိုက်မိဖို့ကျွန်တော်တို့အထူးပြင်ဂရုစိုက်ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလူငယ်ဖြစ်တဲ့ကြောင့်ကျွန်တော်တို့စိတ်ကိုကျွန်တော်အမြဲတမ်း control လုပ်ဖို့လိုအပ်တာဖြစ်ပါတယ်အာတငယ်ချင်းကနော် game show လို့ငါလည်းတနေ့ကို game show မယ်တငယ်ချင်းကနော်ပါတီဒီကလပ်တီသွားလို့ငါလည်းလိုက်သွားမယ်ကျမပြောပြပြစီဒီမျိုးမကောင်းတဲ့အရာတွေကိုကျမတို့ကရှောင်ဖို့ရတဲ့လိုအပ်တာဖြစ်တယ်ကျမတို့စိတ်အလိုမလိုက်ဘဲနဲ့ဖခင်အလိုတော်ကိုကျမတို့လိုက်ဖို့လိုအပ်တာဖြစ်ပါတယ်အာမင်အဲကျမလည်းလူငယ်ဘွားတော့ကနော်စဉ်းစားတယ်အဲလောကကြီးမှာပျော်စရာတွေအများများတယ်ပတ်စံရှိတယ်ဆိုရင်တော့စားနိုင်တယ်တောက်နိုင်တယ်ဟုတ်လားအဲဘာမစိုးဝယ်စားနိုင်တယ်နော်ကျမလည်းမလေးရှားရောက်လာအသက်18နှစ်မှာရောက်လာတာဖြစ်ပါတယ်နော်18 18မှာကျမအလုပ်လုပ်တဲ့အချိန်မှာလည်းလူငယ်ဖြစ်တဲ့အတွက်ကြောင့်မလို့လောကတချင်းနေအများနာထောင်တယ်အဲနော်အဲအားတဲ့အချိန်မှာဖုန်းတုံးတယ်ဒီလိုနေတဲ့အချိန်မှာတခါခါကြိုက်ရင်เนาะကျမဒီကျန်းစာကြောင်းတက်ဖို့ရံအတွက်เนาะဖြစ်လာတဲ့အချိန်မှာကျမကျန်းစာကြောင်းတက်ထပ်ဖို့ရံအတွက်เนาะကျမဘုရားခေါ်တဲ့အချိန်မှာကျမစဉ်းစားတယ်ငါကျန်းစာကြောင်းကငါ3လတက်နိုင်ပါမလားเนาะအဲလောကမှာပျော်စရာဒီလောက်များတာငါလောကတချင်းတွေငါဖြတ်နိုင်ပါမလားလို့ကျမเนาะတွေးမိတယ်ဒါမဲ့မိတ်ဆွေကျမကလည်းအဲ့လိုမျိုးတွေးနေပြီမဲ့လဲကျမဘုရားကြောင်းသွားတဲ့အဲ့ကျန်းစာကြောင်းကိုဆက်တက်လိုက်တဲ့အချိန်မှာဘုရားတခင်ကကျမကိုအလိုလိုပြောင်းလဲပေးတာဖြစ်တယ်ဒါကြောင့်ဘာကိုကျမပြပတ်ချင်ကျမတို့ကမလုံနိုင်ဘူးယင်းဒီလောကကျန်နေမထွက်လာနိုင်ဘူးလို့ကျမတို့စိတ်ကထင်ကောင်းထင်လိုက်မယ်ဒါပေမဲ့ဖယားမျက်မှောက်တို့တည်းမှာကျမရောက်သွားတဲ့အချိန်မှာကျမတို့ကမဖြစ်နိုင်တဲ့အရာမလုပ်နိုင်တဲ့အရာကိုကျမတို့လုပ်နိုင်ရတဲ့အခွင့်ကိုဘုရားတခင်ကပေးတာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေဒီနေ့တင့်ထဲမှာဒီနေ့ဘယ်လိုပြောမလဲစိတ်ထဲမှာဖယားနဲ့ပတ်သက်ပြီးမှဖယားအလိုတော်လိုက်နေလို့စိတ်ကူးကြည့်ပါတရားလိုက်နိုင်ရတဲ့အခွင့်ဘုရားတခင်တင့်ကိုပေးမှာဖြစ်ပါတယ်အာမင်အဲ့မှာနောက်တစ်ခုကျမပြောပြချင်သေးရဲ့အဲ့ဒါကဘာလဲဆိုရင်တုတ်တန်ခန်းကြီးနော်18အငယ်1မှာပါပြောထားတယ်ဆိုမိုက်တော်သူမူကားတဲ့မိမိစိတ်တဘောကိုတဲ့ပြရစီအခွင့်မတပါတဲ့အချားတော့အကြောင်းကြောင့်ဉာဏ်ပညာ၌မမွေလျော်တဲ့ဒီမှာပါပြောထားတယ်မိုက်တဲ့သူတွေကားတဲ့နော်စိတ်တဘောကိုတဲ့
no, sick the bogue, piacia, quim at the bar, a cha, chow down, and yam pinyana, and mulio. My married to regal is sick a low light, canal, jump your widow, sick go uzape, pure yam pinyana, mamulio, that the drip. Totan Jack, can you say she and a chow malet to a papa? My door to eat no do de yam to eat the ear, to eat no delay, a pit dango, down the ear. My dear to re a bezakali, babio, so yang sign a yare, chancho de yare, no, to miama gown a yare, be piabo no matin shame, a pure sorry, what mean a pure upset, the only day of yam pia, no, no, go a dorare, no, or piare yare, di yare, my mate to a low yet, my mate to a chin lacanari, chibar. ကျမတို့လူငယ်တွေကျမတို့ငယ်ရွယ်တဲ့အချိန်မှာကျမတို့အသက်တာထဲမှာကျမတို့ပြုတ်ပြင်ဖို့ပြောင်းလဲခြင်းနဲ့စိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်လူငယ်တွေဆိုတာလေကျမတို့မိတ်ဆွေအပေါင်းအသင်းကတည့်ရေးကြီးတယ်ကျမတို့လူငယ်တွေကမိတ်ဆွေကောင်းရင်ကျမတို့လူကောင်းဖြစ်လာတာဖြစ်တယ်လူငယ်တွေကမိတ်ဆွေမကောင်းတဲ့သူပေါင်းရင်မကောင်းတဲ့သူတိုင်းကျမတို့ကဖြစ်တတ်တယ်เนาะကျမလည်းအဲ့လိုပဲအသက်
You know, I'm a set up, but don't let Pawi, yes, set a lot of it. Tame, to my piazza, or be out there, no, to my dino, much my power, and I to my piazza, but do my sale bit. No, to my piazza, my share, Lubia, sell it here, lemon dog, but do my sale, to my 80 time, my piazza, gin, lay, la, to my, you know, set the yard, been up, yaw, yaw, woman, do you hit it? B, any yakal, chassis, as much my mean, I'll up it. That's on tomorrow, a pounding pound, a chain, much more, you each, a much more, a pounding pool, at a chipare. No, any yago, to my pebachine, Luma, dear, a mean, a sego, a low light. Sego, throw my kind of woo, sego, let piao, ocho quim a bee, go low light, a chima, boaga, piaci, jar up it. The dima, the dinia, much more, machin and megoshi, the machine lumage, or machin and megoshi, and I got ballets. Dinage, mara, pina, she did lula, tomorrow, lumite last, or tomorrow, tomorrow, pianbima, you need pianbi cinching, don't that poem, repeat, amen. In it, not tomorrow, disgara, I mean, a pioni just gap it, tin pounded, do go chin, tin, do you lamless, or tomorrow, chilo yan, I don't know. What is the difference between a wise man and a fool? Pyomeswe, Pinya Shide Lune, Pinya, Mede Dubano, Lumaya Pari Gua Chachin Shile, no? I'm a Tok and Jama, Yira, a Yang Gown. Do by Yida is a Tok and Kay to say again the Settle Maida. My daughter, a Pipu Yana, Muinio, that eat it. No? Yang Gown or Tumuga, Sinchin, that eat it. Dima Baba Yida, so my dead to regard a Pipu and my pure it. พยายามไม่ใช่บาบูกว่าสมมุติว่าไอ้หลุมမျိုးလူတွေကပဲလဲဆိုအဲ့ဒီလောကအပျော်အပါးတွေထဲမှာမှု့လို့နေကြတာဖြစ်တယ်သူတို့အဲ့ဒီကနေထွက်လာခြင်းနဲ့စိတ်လည်းမရှိဘူးဖျားမရှိဘူးငါကြိုက်တာငါလုံးမယ်ဆိုပြီးမှအဲ့လိုလူမျိုးတွေဖြစ်တယ်ပြီးတော့ညံကောင်းတော့တူမူကားတဲ့စင်ချင်တတ်ရည်တဲ့မိတ်ဆွေဒီကနေ့ကျမတို့လူငယ်တွေဆိုတာကျမတို့ကယနေ့စင်ချင်ဖို့လိုအပ်တာဖြစ်တယ်ကိုရှောက်နေတဲ့လမ်
Doing wrong is fun for our food, but living wisely bring pressure to the sensible. Di mana kita ada, no, ayam kau ni, no, pihon mesui, mai do tu dia ada, apa pihon ni mui lor, ada, ni ayam kau ni tu dia sensian tak ada. Living wise bring pressures to the sensible. Sensian tung tak ada tu pihon, aman ni aman gua, aman ni, ini aman gua show ni, aman gua yue cai ni, attention tak ada tu, binyan si dia tu pihon. Amin. Loka ini mah cuma lupa no. Atas sini aje mah cuma lupa lupa aje mah no. Aje nain cuma lupa mibari. Aje nain cuma lupa ni kumau mah cuma lupa take care lupa mah mahobau. Tapi cuma lupa itu dah mah ini amianan palu polu so. Nuku betul ni ni cuma lupa itu dah gu sini mah cuma atas sini lo atap cipade no. Si ati aku pula segala gu cuma aku di mami ya no. Dua bapa so. Make sure pounding apa tapi tu pula yang apa. Terus seni gu cuma lupa cime so ini. No, terusan macam mana je. Lihat macam siapa terusan ni. Umah, Shuliyo, no, no, Zika, no, biar tercang ni amusan itu. Ni cincin osulai pun bini tak jalan macam. Kong ni tetawari jauh ni su, no jauh ni, no, biar, balik kui ni. Kong ni tetawari sulai, kong ni tetawari cincin bono. Anu bangpo bini jalan.
ကိုယ့်အပြင်မှာရှိတဲ့တငယ်ချင်းတွေရှိတယ်နော်ကိုယ့်မှာဖျားเจ้ามาရှိတငယ်ချင်းတွေရှိတယ်ကိုယ့်အပြင်မှာရှိတဲ့တငယ်ချင်းတွေရှိတယ်ပတ်ဝန်းကျင်မှာရှိတဲ့တငယ်ချင်းတွေရှိတယ်ဒါကြောင့်အပြင်လောကမှာကျမတို့အသက်ရှင်နေအချိန်မှာလူမျိုးမျိုးနဲ့ကျမတို့ကနော်အာတီတွေ့ဆက်ဆံနေရတာဖြစ်တယ်ဒါကြောင့်ကျမဘာကိုပြောပြချင်လဲဆိုကျမတို့အပြင်မှာနေတဲ့သူတွေနော်ကျမတို့ပြောမယ်ဆိုရင်
တယ်ဒီနေ့ကောင်းတဲ့အရာနဲ့သူတို့ကိုတွေးဆောင်ဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့ကိုယ်နဲ့ဓာတ်တူရှိတဲ့အလွယ်လူတွေကိုလည်းကျမတို့ကเนาะအားပေးရမယ်ဓာတ်တူရှိတဲ့လူတွေကိုလည်းကျမတို့เนาะဆွဲခေါ်ရမယ်เนาะအတူတူเนาะကောင်းတဲ့လမ်းကိုရှောက်ဖွေရတယ်ကျမတို့เนาะမိတ်ဆွေကောင်းတွေကိုကျမတို့ကိုယ်တိုင်ဖွဲ့ဖို့လိုအပ်တယ်ပြီးတော့ကိုယ်ကိုယ်တိုင်လည်းသူတို့အပေါ်မှာမိတ်ဆွေကောင်းအနေနဲ့ကျမတို့အသက်ရှင်ပြဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့နောက်လူတစ်မျိုးကပါလဲဆိုရင်ဒီနေ့ကိုယ့်ထက်မြင့်တဲ့လူကိုယ့်ထက်တားတဲ့လူကိုယ့်ထက်တက်ကြွတဲ့လူကိုယ့်ထက်ဖျားကိုချစ်တဲ့လူတွေကိုလည်းကျမတို့ကပေါင်းတင်ဆက်ဆံခြင်းနဲ့စိတ်ဆန္ဒရှိဖို့လိုအပ်တာဖြစ်တယ်အဲ့လိုလူတွေနောက်ကိုလည်းကျမတို့ကလိုက်တက်ဖို့လိုအပ်တာဖြစ်တယ်အာမင်ကျမတို့လူငယ်တွေဆိုကျမတို့အားကြရမယ့်သူရှိဖို့လိုအပ်တာဖြစ်ပါတယ်ကျမတို့တတတာထင်မှာအားကြရမယ့်သူမရှိဘူးဆိုရင်ကျမတို့တတတာဟာဒီနေ့ဆုံးရှုံးသွားမှာဖြစ်ပါတယ်ဒါကြောင့်ကျမတို့တတတာထင်မှာဖျားလူတွေကိုကျမတို့အားကြဖို့လိုအပ်တယ်မှန်ကန်တဲ့အရာကိုလှုပ်ဆောင်နေတဲ့လူတွေကိုကျမတို့အားကြတတ်ဖို့လိုအပ်တာဖြစ်ပါတယ်ကျမတို့မိတ်ဆွေဒီနေ့ကျမတို့လူရေလို့ဖြစ်လာရင်ကျမတို့မိတ်ဆွေပေါ့နော်ပြောမယ်ဆိုရင်အောက်ကိုထက်နေတဲ့လူကိုနဲ့ဒန်းတူကိုထက်အထက်မှာရှိတဲ့လူတွေအမျိုးမျိုးနဲ့ပေါင်းတင်ရတယ်အဲ့ဒီအချိန်မှာကျမတို့ကမိတ်ဆွေကောင်းတွေကိုရွေးချယ်ပြီးပေါင်းတင်ဖို့လိုအပ်တာဖြစ်တယ်လူတော်များကနော် best friends လို့ချင်ကြတယ်နော်လူတော်များကအကောင်းတဲ့မိတ်ဆွေလို့ချင်ကြတယ်တစ်ခါခါမှလေးမိတ်ဆွေကောင်းတဲ့မိတ်ဆွေပဲမမျော်လင့်ပါနဲ့ကိုကိုရင်သူများကိုကောင်းတဲ့မိတ်ဆွေဖြစ်ကျမအသက်ရှင်ပြဖို့လိုအပ်တာဖြစ်တယ်နော်ကျမတို့လုတ်ပတ်တော်လည်းပြောပြီးသားဖြစ်တယ်ကိုနိုင်ပြုစီလို့ဒီဓမြအတိုင်းတူတပါးနိုင်ပြုကြလို့ရတယ်အဲကြောင့်ကျမတို့ကလည်းသူများအပေါ်မှာကောင်းတဲ့မိတ်ဆွေကျမတို့ကယနေ့ပြုဖို့လိုအပ်တာဖြစ်ပါတယ်လို့ပြောပြချင်တာဖြစ်တယ်အဲနောက်ဆုံးအနေနဲ့ကျမပြောပြချင်တဲ့အရာတွေကဘာလဲဆိုရင်ကျမတို့လူတယောက်ရဲ့စိတ်လေးမျိုးအကြောင်းဖြစ်တယ်ပေါ့နော်လူတယောက်ကစိတ်လေးမျိုးရှိရယ်အဲ့ဒီစိတ်လေးမျိုးထဲမှာကျမတို့ကဘယ်လိုမျိုးပုံစံနဲ့ကျမတို့အသက်ရှင်ရမလဲဆိုတာကျမတို့ကအမြဲတမ်းရွေးချယ်နေဖို့လိုအပ်တာဖြစ်ပါတယ်လူတယောက်ရဲ့စိတ်လေးမျိုးပထမလူမျိုးတွေကဘာလဲဆိုရင်အလင်းထဲမှာနေပြီးမှနော်အလင်းထဲမှာပျော်မွေ့တဲ့သူဖြစ်တယ်ပြောမယ့်ဆိုရင်ကောင်းတဲ့ပတ်ဝန်းကျင်ရှိရကောင်းတဲ့အတိုင်းအဝန်းရှိတဲ့အဲ့ဒီမှာနေပြီးမှအဲ့ဒီမှာပဲကျင်လည်ပြီးပျော်မွေ့တဲ့သူတွေရှိပါတယ်နောက်တစ်ခုကပါလဲဆိုအလင်းထဲမှာနေပြီးအမောင်ကိုသွားချင်တဲ့စိတ်ကြောင့်အမောင်ကိုရောက်သွားတဲ့လူတွေရှိတယ်တချို့တွေနော်အဲ့ဒါနော်ပျောက်တော့သားနေသူဟုတ်လားအဖေအိမ်မှာနေတာအကောင်းပဲဖြစ်တယ်နော်ပစားစရာလည်းမလိုဘူးတောက်စရာလည်းပူစရာမလိုဘူးပပပပနဲ့နော်တကယ်ပဲကောင်းတဲ့နေရာမှာနေနေရပါမယ်သူ့ရဲ့စိတ်ကိုသူအလိုလိုက်တယ်နော်မကောင်းတဲ့အရာအပြင်လောကကိုပဲအားကြရအပြင်လောကမှာပဲနေချင်းနေကြသူ့စိတ်ကိုလိုလိုက်တဲ့အချိန်မှာယင်းနေ့သူဟာအမောင်ဘဝကိုရောက်သွားတာဖြစ်တယ်။နောက်တစ်ခုကပါလဲဆိုအမောင်ထဲမှာကျင်လည်ပြီးမှအမောင်ထဲမှာပျော်တတ်တဲ့လူအချို့လူမျိုးတွေကနော်လောကမှာနော်ဒူးစရိုက်လုပ်တယ်အပျော်အပါးတွေနော်လောင်းကစားတွေလုပ်တယ်လူငယ်ဖြစ်ပေမဲ့နော်ဆက်လိတ်တောက်တယ်အရက်တောက်တယ်ဒီအမောင်ထဲမှာနေပြီးမှအမောင်ထဲမှာပျော်နေတဲ့လူရှိနောက်ဆုံးလူကတော့ဘယ်လိုမျိုးလဲဆိုအမောင်ထဲမှာနေပြီးအလင်းကိုသွားချင်တဲ့စိတ်ကြောင့်နော်အလင်းကိုရောက်လာတဲ့သူဆိုရှိတာဖြစ်တယ်အဲကျမတို့လည်းအရင်တော့ကနော်အဲ့လိုမျိုးလူပါပဲအမောင်ထဲမှာနေတဲ့သူတွေဖြစ်ပါတယ်နော်အဘလောကမှာနေတဲ့လောကအပျော်ပါတိုင်းလုပ်တဲ့လောကလူတွေလုပ်တိုင်းကျမတို့လိုက်လုပ်တယ်ဒါပေမဲ့ကျမတို့စိတ်ကနော်အလင်းကိုရောက်ချင်တဲ့စိတ်ကြောင့်ကျမတို့အလင်းကိုရောက်သွားကြတာဖြစ်တယ်ဒါကြောင့်ကျမဘာကိုပြပြချင်လဲကျမတို့လူငယ်တွေယနေ့ကျမတို့ရဲ့စိတ်ကိုကျမတို့အလိုမလိုက်ဘဲနဲ့ယနေ့ပညာရှိရှိနဲ့ကျမတို့တက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒါကြောင့်ကျမစိတ်လေးမျိုးအလင်းထဲမှာနေပြီးအလင်းထဲမှာပျော်ရဲလူရှိတယ်အလင်းထဲမှာနေပြီးမှအမောင်ကိုသွားချင်တဲ့လူရှိတယ်နော်အမောင်မှာနေပြီးအမောင်မှာပျော်နေတဲ့လူတွေရှိတယ်အမောင်ထဲမှာအလင်းကိုသွားချင်တဲ့လူတွေရှိတာဖြစ်တယ်ဒီနေ့မိတ်ဆွေကျမတို့လူငယ်တွေကျမတို့ဒီနေ့ကျမပြန်ပြီးမှအားလုံးကိုပြပြချင်တယ်ကျမတို့ကဒီနေ့ကိုယ့်စိတ်ကိုကိုယ်အမြဲ control လုပ်ဖို့လိုအပ်တာဖြစ်တယ်ကိုယ့်စိတ်ကိုအမြဲထိန်းချုပ်ဖို့လိုအပ်တာဖြစ်တယ်ဒီနေ့လူငယ်ဖြစ်တဲ့အချိန်မှာကျမတို့စိတ်အလိုတိုင်းကျမတို့အသက်မရှင်ဘဲနဲ့ဖခင်အလိုတိုင်းတက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒါကြောင့်ဒီမှာရှင်ကြီးကိုမောင်မတွေကိုကျမနောက်ဆုံးအနေနဲ့ပြန်ပြီးမှ review ပေါ့နော်ပြန်ပြီးမှကျမပြန်ပြောပြသွားချင်တဲ့အရာကပါလဲနော်လူငယ်ဆိုတာဘဝမှာတစ်ခါပဲရတာဖြစ်တယ်အဲ့ဒီလူငယ်ဘဝမှာကျမတို့ဘယ်လိုမျိုးအသက်ရှင်မလဲဆို
တော့ရောကျွန်တော်ပြန်ပြီးစဉ်းစားဖို့လိုအပ်တယ်ပြီးတော့ပညာရှိဆိုတဲ့လူတွေကဘယ်လိုမျိုးလူတွေလဲဖះကိုကြောက်ရွံ့နေသူဖြစ်တယ်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်အစိုးထဲမှာပဲဘဝကိုအရှုံးမပေးဘဲနဲ့ဒီနေ့အကောင်းအဖြစ်ဒီနေ့အဲ့ဒီဆုံးရှုံးနေဘဝကိုအကောင်းအဖြစ်ပြန်ပြီးအနိုင်ယူတဲ့သူဖြစ်ပါတယ်ပြီးတော့ကျွန်မပြန်ပြီးတတိယစေခြင်းနဲ့ဒန်ရီလာဟာလူငယ်ပါဒီနေ့သူများတိုင်းမှာကျွန်နေနဲ့အလုပ်လုပ်ရတဲ့သူကမိဘတွေမရှိပါဘူးဒီနေ့လခစားရတဲ့သူမျိုးဒါပေမဲ့သူဟာညဉ့်ညံ့တဲ့အရာသူ့တတတာထဲမှာဒီနေ့သူအခွင့်မပေးဘူးမတုံးဆောင်တဲ့အတွက်ကြောင့်သူဟာဖျားခင်ရဲ့ကောင်းကြီးပေးခြင်းကိုခံရတာဖြစ်တယ်ဒီနေ့ဒန်ရီလာဟာဒီနေ့တိုင်းတစ်ပါးမှာကျွန်နေနဲ့ဒီနေ့အသက်ရှင်နေရပေမဲ့ဒီနေ့အသက်30ကျော်သွားတဲ့အချိန်မှာသူဟာတိုင်းပြည်ရဲ့ဝန်ကြီးချုပ်เนาะအနေနဲ့ဒီနေ့တကယ်ပဲအမှုတော်ဆောင်ရတဲ့သူเนาะပြန်ပြီးဖြစ်လာတာဖြစ်ပါတယ်ဒီနေ့ပညာမဲ့တဲ့သူကဘယ်လိုမျိုးလဲဆိုတော့ဖျားမရှိဘူးဆိုပြီးကြိုက်တယ်လို့နေတယ်ကြိုက်တယ်လို့သွားတယ်စိတ်လိုလိုက်တယ်အငါဘွားကရှုံးပြီးသားပါငါဘွားကဒီလိုပဲဆိုပြီးမှဖြစ်တယ်လို့ပုတ်ပုတ်ပြက်ပြက်နေတဲ့သူတွေเนาะအဲ့လိုမျိုးလူတွေကပါလဲဆိုရင်မိုက်မဲတဲ့သူတွေဖြစ်တယ်ဒီကနေ့ကျမတို့ကမိုက်မဲသူမဖြစ်ပဲနဲ့ပညာရှိတော်သူဖြစ်ဖို့လိုအပ်တာဖြစ်ပါတယ်ပညာရှိတဲ့သူတွေကအမြဲတမ်းကိုယ်သွားတဲ့လမ်းကိုအမြဲတမ်းစင်ချင်တတ်တာဖြစ်တယ်ကျမတို့တတ်တာတဲမှာဒီနေ့နေစပြီးကျမတို့ဘလို့အသက်ရှင်မလဲပညာရှိတဲ့ပုံစံနဲ့အသက်ရှင်မလားဒီနေ့မိုက်မဲတဲ့သူပုံစံနဲ့ကျမတို့အသက်ရှင်မလားဒီနေ့ပညာရှိတဲ့သူကဒီနေ့ကိုယ်သွားတဲ့လမ်းကိုစင်ချင်တတ်တာဖြစ်တယ်အမှားအမှန်ကိုခွဲခြားပြီးမှဒီနေ့အသက်ရှင်တတ်တာဖြစ်တယ်ပညာမဲတဲ့သူကကိုယ်သွားတဲ့လမ်းကိုမစင်ချင်ဘူးပေါ်ပေါ်ပြပြအသက်ရှင်နေဒီနေ့ဘဝကိုစိတ်အလိုလိုက်ပြီးမှဒီနေ့အသက်ရှင်နေတူတွေဖြစ်တယ်ဒီကနေ့ကျမတို့မှာရှိနေကိုမအားပေးပြစေကျမတို့လူငယ်တွေဒီနေ့ဖခင်ကိုကျမတို့ချစ်တဲ့စိတ်နဲ့အသက်ရှင်ရအောင်ပညာရှိတဲ့ပုံစံနဲ့အသက်ရှင်ရအောင်ဒီနေ့ပညာမဲ့တဲ့လူမဟုတ်ဘဲပညာရှိကဲ့သို့သောပုံစံနဲ့ကျမတို့အသက်ရှင်နေဆိုရင်ကျမတို့ဟာကျမတို့အားဖြင့်ကျမတို့မိသားစုကိုဝမ်းမြောက်ရမှာဖြစ်တယ်ကျမတို့အားဖြင့်ဒီနေ့ကျမတို့ရဲ့ညီကိုမောင်နှမတွေကျမတို့အဖေမေတွေနော် proud ဖြစ်ရမှာဖြစ်တယ်ကျမတို့အားဖြင့်ကျမတို့ရဲ့မျိုးတွေကျမတို့ယွာတွေကဒီနေ့ဂုံယူရမှာဖြစ်တယ်ကျမတို့ကတိုင်းနဲ့ပြီးနေကဘာကိုပြန်လေပြီးကောင်းကြီးဖြစ်စေတူဖြစ်မှာဖြစ်တယ်။ကျွန်တော်မိတ်ဆွေကျမတို့အတိတ်ငယ်တဲ့အချိန်မှာတော့မှကိုယ့်ရဲ့စိတ်ကိုကျမတို့မထိန်ချုပ်နိုင်ဘူး။ကိုယ့်ရဲ့ဇာတိနော်ကျမတို့စိတ်ကိုကျမတို့အလိုလိုက်ခဲ့မယ်ဆိုကျမတို့ရှုံးသွားမှာဖြစ်တယ်။တို့လူငယ်ဖြစ်တဲ့အချိန်မှာကျမတို့ရဲ့စိတ်ကိုအမြဲတမ်းထိန်ချုပ်ဖို့လိုအပ်တယ်။ဖခင်ကြီးကိုနားထောင်ဖို့လိုအပ်တယ်။ဒီနေ့ကိုယ့်စိတ်ကိုကိုယ်အလိုက်အလိုမလိုက်ပဲနဲ့ဖခင်အလိုကိုလိုက်တဲ့ပြီးမှအသက်ရှင်နေဆိုရင်ဒီနေ့သင်ဟာပညာရှိတဲ့သူဖြစ်မှာဖြစ်တယ်။မိတ်ဆွေတချို့သင်သွားနေတဲ့အရာသင်ပြောနေတဲ့အရာသင်ပြုမှုချင့်ကျင်တဲ့အရာအားလုံးကိုဒီနေ့ပြန်ဆင်ခြင်ပါလို့အားလုံးကိုတိုက်တွန်းခေါ်အားပေးချင်တာဖြစ်ပါတယ်။အားလုံးပေါ်မှာဖခင်ထူကောင်းကြီးပေးပါစေ။